ဒီမှာကြည့်နေတဲ့မိတ်ဆွေတွေရဲ့ပြောဆိုဆက်ဆံမှု communication ကိုလုံးဝပြောင်းလဲသွားစေမယ့်အကြံပြုချက်၄ချက်ကိုကျွန်တော်တို့လည်းမျှဝေခြင်းနဲ့အဲ့ဒီအကြံပြုချက်၄ချက်ကိုအနှစ်ချုပ်မယ်ဆိုလို့ရှိရင် communication ပြောဆိုဆက်ဆံမှုမှာထိရောက်ခြင်းတယ်ဆိုလို့ရှိရင်တခြားလူကိုအာရုံစိုက်ပါအဲ့တော့ကျွန်တော်တို့အများစုကဒီစကားပြောပြီးဆိုလို့ရှိရင်ငါနဲ့ပေါ့နော်ငါလိုချင်တာပါလဲငါဘာဖြစ်ချင်နေတာလဲငါရဲ့ခံစားမှုကပါလဲဒါမျိုးတွေစဉ်းစားနေကြတာအဲ့ဒီအစားပေါ့နော်ကျွန်တော်တို့ရဲ့ communication ကိုထိရောက်ခြင်းတယ်ဆိုလို့ရှိရင်တခြားလူကိုအာရုံစိုက်ဖို့အရေးကြီးတယ်တခြားလူကိုအာရုံစိုက်မှာပဲဒီပတ်ဝန်းကျင်လူတွေကကိုနိုင်ဝင်းအောင်ကတော့ကိုဘသူကတော့မဘသူကတော့ငါ့ကိုတကယ် view စိုက်တာပဲအဲ့လိုမျိုးဖြစ်လာမှာအဲ့တော့ John Maxwell ရဲ့စကားတစ်ခုရှိတယ်လူတွေဟာတဲ့သူတို့ကိုကျွန်တော်တို့ဘယ်လောက် view စိုက်တယ်ဆိုတာသူတို့မသိမချင်းနဲ့ကျွန်တော်တို့ဘယ်လောက် tolerate တတ်တယ်ဆိုတာသူတို့ view စိုက်လိမ့်မရှိဘူးတဲ့နောက်တစ်ခါကျတော့ကိုဘယ်လောက်ပဲ date ကျဲဘယ်လောက်ပဲကြီးကျယ်ခမ်းနားနေပါစေအဲ့လူကသူတို့အတွက်ကိုဘာမှအသုံးမတည့်ဘူးလို့ရှိရင်အဲ့လိုလူမျိုးကိုသူတို့မလိုချင်ဘူးအလကားစိတ်ဝင်စားအောင်ပေါ့ဒါတို့ကြောင့်ကျွန်တော်တို့ကလူတွေကိုစိတ်ဝင်စားခြင်းခံရတာထက်လူတွေကိုကိုယ်ကစိတ်ဝင်စားဖို့လိုတယ်ဒါအတွက်ကြောင့်ဒီနှစ်ယောက်တည်းပဲဖြစ်ဖြစ်ဒါမှမဟုတ် team လေးတစ်ခုထဲမှာဖြစ်ဖြစ်မိသားစုမှာပဲဖြစ်ဖြစ်အဖွဲ့အစည်းတစ်ခုမှာပဲဖြစ်ဖြစ်ကျွန်တော်တို့ communication လုပ်ကြတော့မှဆိုလို့ရှိရင်နံပါတ်1ကျွန်တော်တို့သိဖို့လိုတာသူဘာဖြစ်နေတာလဲအများနဲ့ဆိုလို့ရှိရင်လည်းသူတို့ဘာဖြစ်နေတာလဲဒါကိုကျွန်တော်တို့သိဖို့လိုတယ်အဲ့တော့သူဘာဖြစ်နေတာလဲသူတို့ဘာဖြစ်နေတာလဲကိုမသိဘဲနဲ့ကျွန်တော်တို့ဘလို့မှသူနဲ့ထိထိရောက်ဆက်သွယ်နိုင်မှာမဟုတ်ဘူးဒါအတွက်ကြောင့်သူဘာဖြစ်နေတာလဲသူတို့ဘာဖြစ်နေတာလဲဆိုတော့သိအောင်လုပ်ပါနံပါတ်2ကတော့သူဘာကိုလိုချင်တာလဲသူတို့ဘာကိုလိုချင်တာလဲဆိုတာသိရမယ်လက်ရှိနံပါတ်1ကသူလက်ရှိအခြေအနေဘာဖြစ်နေတာလဲကိုဆိုလိုတာဖြစ်ပြီးတော့နံပါတ်2ကတော့သူဘယ်ကိုသွားချင်တာလဲကိုဆိုလိုတာဖြစ်တယ်အဲ့တော့ကြောင့်လက်ရှိသူဘာဖြစ်နေတာလဲပြီးရင်တော့သူဘာကိုလိုချင်တာလဲသူတို့ဘယ်ကိုသွားချင်တာလဲဒါကိုကျွန်တော်တို့သိဖို့လိုပြီးရင်တော့နံပါတ်3ကကျွန်တော်တို့ချင်းချိန်ပြီးစဉ်းစားရမှာသူဘာလုပ်ဖို့လိုနေတာလဲသူလက်ရှိရှိနေတဲ့နေရာနေပြီးတော့သူသွားချင်တဲ့နေရာကိုရောက်အောင်သွားဖို့အတွက်သူဘာလုပ်ဖို့လိုနေတာလဲဆိုလိုတဲ့သဘောကသူဘာလုပ်ဖို့လိုနေတာလဲဆိုတာသိဖို့အတွက်ကကိုယ့်ရဲ့အမျှော်မြင်ကိုယ့်ရဲ့ဘုဟုတ္တကိုယ့်ရဲ့အသိပညာနဲ့ဆိုင်တယ်ဒါကကိုယ့်အနေနဲ့ချင်းချင်းစဉ်းစားရမှာဖြစ်တယ်ဒါမှမဟုတ်လို့ရှိရင်တော့သူ့ကိုကျွန်တော်တို့မေးလို့လည်းရတယ်လက်ရှိမှာဒီနေရာမှာရောက်နေတယ်သူသွားကျင်တဲ့နေရာတော့ဒီနေရာဖြစ်တယ်အဲ့တော့လက်ရှိရှိတဲ့နေရာကနေပြီးတော့သွားကျင်တဲ့နေရာကိုရောက်အောင်သွားဖို့အတွက်ဘာတွေလုပ်မယ်လို့သူမြင်လဲဒါလေးနဲ့ပတ်သက်ပြီးတော့သူ့ကိုမေးလို့ရတယ်နံပါတ် 4က communication နဲ့ပတ်သက်ပြီးတော့လုံးဝပြောင်းလဲသွားစေမယ့်အရာဖြစ်တယ်အဲ့ဒါကတော့သူတို့ကိုကျွန်တော်တို့ကမ်းလှမ်းရမယ်သူ့ကိုကျွန်တော်တို့မေးရမယ်အဲ့တော့အဲ့ဒါကဘာလို့ဆိုတော့သူ့ကိုငါဘလို့ကူညီနိုင်မလဲဒါမှမဟုတ်လို့ရှိရင်တော့သူ့ကိုမေးရမယ်ဒီကိုဘသူမဘသူအမအဲ့ဒီအလုပ်ကိုလုပ်တဲ့နေရာမှာကျွန်မဘလို့ကူညီပေးလို့ရမလဲကျွန်တော်ဘလို့ကူညီပေးလို့ရမလဲကိုဘသူအဲ့ဒါကိုလုပ်တဲ့နေရာမှာကျွန်တော်ဘလို့ကူညီပေးနိုင်မလဲကျွန်တော်အကူအညီဘယ်နှမှလိုသေးလဲဒါနဲ့ပတ်သက်ပြီးတော့မေးမယ်ဆိုလို့ရှိရင်သူနဲ့ကိုနဲ့ဒီ report လို့ခေါ်တဲ့တဟဇာတာဖြစ်မှုကိုတိထောက်တဲ့နေရာမှာအများကြီးအဆင်ပြေတယ်အဲ့လိုမျိုးပဲများသောအားဖြင့်ပေါ့နော်သူငါ့ကိုနားလည်ပေးဖို့လိုတယ်ငါဘလို့ခံစားနေရလဲသူသိဖို့လိုတယ်ငါ့ကိုသူကူညီပေးတဲ့နဲ့အဲ့ဒါတွေက leader တွေလုပ်တဲ့ကိစ္စမျိုး leader တွေက serve လုပ်အောင် leader တွေကဝန်ဆောင်မှုပေးရမှာနောက်တစ်ခါမှာ तू လက်ရှိဘာဖြစ်နေလဲ तू မှာဘလို့ခက်ခဲမျိုးတွေဖြစ်နေလဲ तू ဘာလို့လိုချင်နေရလဲ तू လက်ရှိဘာတွေလုပ်ဖို့လိုတယ်လဲ तू ကိုဘလို့ကူညီပေးနိုင်တယ်ဒါလေးတွေကိုကျွန်တော်တို့ကစဉ်းစားပေးမယ်ဆိုလို့ရှိရင်ကိုယ့်ဘက်ကိုစမစဉ်းစားဘဲနဲ့သူ့ဘက်ကိုစပြီးတော့စဉ်းစားပေးမယ်ဆိုလို့ရှိရင် communication မှာအများကြီးပို့ပြီးတော့ထိရောက်လာမယ်အများကြီးပို့ပြီးတော့အကျိုးရှိလာမယ်ဒါကကျွန်တော်တို့ဥဆောင်သူတွေမဖြစ်မနေလှုပ်ဆောင်ရမယ့်အရာ communicator တွေ speaker တွေမဖြစ်မနေလှုပ်ဆောင်ရမယ့်အရာလည်းဖြစ်တယ်အားလုံးပဲအဲ့ဒီချက်လေးကိုပြောင်းလဲကြည့်ပါကိုယ့်ရဲ့ communication ပြောင်းလဲသွားလိမ့်မယ် communication ပြောင်းလဲသွားလို့ရှိရင် relationship တွေလည်းပြောင်းလဲလာလိမ့်မယ်ကိုယ့်ရဲ့ leadership နဲ့ဒီ result တွေပါပြောင်းလဲလာမှာသိကြပါတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်နောက်ရက်ကျေးဇူးအရမှာပြန်ပြီးတော့တွေ့ပါ